Hello guys, အားလုံးပဲကြားရတဲ့ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့ညက C2 မှာ level ဖန်တော့မှာမဟုတ်ပါဘူး။တမ်းနေ့မှာပြောထားတဲ့အတိုင်းပဲစီးပုံသွားမယ်ပေါ့နော်။အဲဒီဆိုဗီဒီယိုလေးမစခင်မှာကျွန်တော်ရဲ့အရင်ဗီဒီယိုလေးကို edit ထားပါတယ်။တစ်ချက်ကြည့်ပြကြပါဦး။အဆင်ပြေလားဗျာတချင်းကလည်းအရင်တုန်းကပေါ့နော်ကြားပြို့နော်ဒီတချင်းကဆိုတော့အရင်တော့မမ်မိုဂျီကိုလည်းပြန်ပြီးတည်ရစီတော့ဒီတချင်းသုံးထားပဲဖြစ်ပါတယ်ဟဲ့မိုက်တယ်မလားဆိုတော့ဆားလိုက်ရအောင်Okay so ဆက်လိုက်အောင်ကျွန်တော်အခုလိုဗီဒီယိုရေး idea ရတော့လို့ပါဒီဗီဒီယိုမှာဆိုလို့ရှိရင်တော့စီးပွားမှာရှိတဲ့ post တွေကိုလုံးခေပါမယ်ပြီးလို့ရှိရင်ကျွန်တော်ရလာတဲ့ဓာတ်ရည်ပစ္စည်း idea တွေပြမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ကို fan တယောက်ကကျွန်တော်ဓာတ်ရည်လာပြပါတယ်စီးပွားမှာရှိတဲ့ဓာတ်ရည်ကိုဒါပေမဲ့အဲ့ fan ပြတ်သွားရင်ဒီမှာဆိုတော့ဆရာတပည့်နဲ့အဲ့ဒါလည်းပေါင်းမှာမို့အဆုံးထိကြည့်ပြကြပါအောင်ဗျာ like subscribe လည်းမလိုရသေးလို့ရှိရင်လုပ်ပေးကြပါအောင်နော်ဆိုတော့ okay အခုကတော့ channel ကိုသွားနေရပါဖြစ်ပါတယ်စီးပွားရေး fast ball boss ball fast ball okay မားလာရှိရင်တီးခံပေးပါဗျ okay ဆိုကျွန်တော် fast spin မှာရောက်ခြင်းဘာလို့လဲဆိုလို့ရှိရင်ကျွန်တော် noob တယောက်ကို noob ဆိုတဲ့အခုမှစာပြီးတော့ ban နဲ့ဘောနော player တယောက်ကိုကျွန်တော် free ပေးခဲ့ပါတယ်သူက ungrateful ဖြစ်သွားပါပဲ thank you တော့မပြောပါဘူးဒါပေမဲ့အဆင်ပြေပါရဲ့ဘာလို့လဲဆိုလို့ရင်တော့ရလာလဲ small food ပေါ့နော် small food ဆိုတော့ဒါသူရဲ့လူချက်မဲ့ပုံတော့ပေါ့ပေါ့သူမှ live food လေးရှိပြီးသားဆိုတော့ okay ဒါပေမဲ့ကျွန်တော်ကတော့ episode 1 episode 2မှာဆိုရှင်တော့ကျွန်တော် small food နဲ့ပဲချခဲ့ဖြစ်ပါတယ်ကျွန်တော်တယောက်ကလာပြီးတော့ပေါ့နော်အဲသွားကြည့်လို့ရပါတယ်ဒါပေမဲ့အဲ့တုန်းက video ရနေပြင်းမကောင်းပါဘူးဆိုတော့ channel မှာကျွန်တော် gorilla king quest ကိုယူခဲ့ပါတယ်စီဝဲ fast boss okay အခုတော့မှန်သွားပြီဖြစ်ပါတယ် okay ရောက်ပြီဝိုးမိုက်တယ်ဟာတန်းသေးွားဒါပေါ့အခုက level 8တောင်ကျော်နေပြီပေါ့တန်းသေးလို့မဖြစ်ဘူးလေဆိုတော့အခုအချိန်မဆက်ပဲနောက်တစ်ကြိမ်အောင်သွားပါမယ်ကျွန်တော်အရင်တုန်းကဒီ gorilla king ကိုဆိုရှင်25မိနစ်လောက်တက်ခဲ့ရတာပါနောက်ထပ် boss ကတော့ bobby ပဲဖြစ်ပါတယ်သူကတော့ private building မှာရှိပါတယ်။ကျွန်တော်မိုက်ပါတည်းကျင်းတော့ level 9တော့ဆိုလို့ရှိရင် boss က spawn မဖြစ်သေးတာကိုနေရာဘနာမှလည်းဆိုပြီးရှာနေရပါ။ okay အခုတော့သူလည်းတစ်ချက်တည်းနဲ့ပဲတည်တော့ပါတယ်။ဆိုတော့ okay နောက်ပြန်အောင်သွားကြပါမယ်။နောက်ထပ် boss ကတော့ dinosaur ဖြစ်ပါတယ်။သူကတော့ mirror ထောင်းမှာရှိပါတယ်။ကျွန်တော်သူ့ဆီသွားခဲ့ပါတယ်။ကျွန်တော်ကသူတောင်အခုဒီမရသေးပါဘူး။ဒါကြောင့်ကျွန်တော်ပြန်တက်ခဲ့တာပေါ့။ဒါမဲ့အဲ့ဒီ fan ပြတ်သွားလို့ဒါကျွန်တော်လည်းမိနေချိန်ပြန်ပြီးတက်ထားပါ။အဲ့ဒီချိန်မှာတော့ကျွန်တော်တောင်အောင်ရခဲ့ပါတယ်။okay ဒါတော့ဒါဖြစ်ပါတယ်နောက်ထပ် boss ကတော့ yeti boss ပဲဖြစ်ပါတယ်သူညမလည်းဆိုလို့ရှိရင်လည်းနေနာမင်းနဲ့တွားတူရယ်နော် okay သူကတော့ frozen bee လေးမှာရှိပါတယ်သူကကျွန်တော်ပုံမှန် time quest ရှိပြီးတော့တွားပြီးခေးပါတယ်ဒီမှာဆိုလို့ရှိရင် wave boss တွေတယောက်ကလည်းသူလည်း quest တွေလုပ်နေတယ်ထင်ပါတယ် okay သူလည်းကျွန်တော်တစ်ချက်နဲ့ချက်လောက်ပဲပေါ့နော်ချလိုက်ရပါတယ်သူလည်းကျွန်တော်တို့အနိုင်ကျင့်ခဲ့ပါ okay ရတော့ပါပြီမဆိုးပါဘူး boundary ကတော့ဒီမှာဆိုလို့ရှိရင်ကျွန်တော် wave boss တွေတယောက်ကိုကူခဲ့ပါသေးတယ်သူက thank you ပဲပြောတော့ကျွန်တော်လည်းရပါတယ်ပြောခဲ့ပါတယ်ဆိုတော့နောက်တစ်ချက်တော့သွားကြပါမယ် okay နောက်တစ်ချက်ကတော့သူက saber quest ရဲ့တခုပေါ့နော် air boss က map leader ဖြစ်ပါတယ်အဲသူကိုတော့ jam jin loose မှာသွားချောက်ရပါတယ်သူက magma village နဲ့ bright village မှာရှိပါတယ် okay ဒီကူလေးပေါ့နော်သွားပါမယ်
ဒီမှာဆိုလို့ရှိရင်ကျွန်တော် fighting ဆိုင်ရာအသိဝင်ထားတွေ့ရပါလိမ့်မယ်ဒါကျွန်တော်ရှင်းမှာပါမယ်ပေါ့နော်ဒါပေမဲ့ဒါကလည်းမြင်မှာပြန်ပြီးသွားတက်ထားတာပါ fighting ကပြတ်သွားလို့ okay ဒီမှာဆိုလို့ရှိရင် B ရရင်တော့ယူပြီးတော့သူ့ကိုတက်လိုက်ပါတယ်သူလည်းလွယ်ပါတယ် okay ဆိုတော့နောက်တစ်ယောက်သွားကြပါမယ်ဒီမှာဆိုလို့ရှိရင်တော့ကျွန်တော်ဘေးကမှ ATM A90 ဆိုပြီး RM RM လို့တန်ထွက်မယ်ထင်ပါတယ်အဲသူကကျွန်တော်ရဲ့လေစီကိုရောက်လာခဲ့ပေါ့နော်သူကဘယ်နေရာတော့တော့ရရည်ဆိုလို့ကျွန်တော်လည်းတောက်ခဲ့ပါတယ်အဖြစ်ရင်တော့သူလည်းမြန်မာပါပဲဒီကေအေးအချိန်ကနောက်ကျနေပါပြီဒါပေမဲ့မြန်မာကြီးရှာရပေါ့နော်ဒါပေမဲ့မြန်မာနဲ့တွေ့ခဲ့ပါတယ်ဆိုတော့ကျွန်တော်လည်းကျွန်တော်တက်မဲ့ policy ကိုတောက်ခဲ့ပါတယ်ဒီက boss ကတော့အစင်လိုက်တော့မဟုတ်ဘူးထင်ပါတယ်ကျွန်တော်လည်းနီးစက်အောင်တင်နေအောင်သွားလိုက်တာပါ magma ဘေးလေးမှာရှိရဲ့magma admiral ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်လည်း quest ယူပြီးတော့တွားခဲ့ပါတယ်။လူနဲ့ကျွန်တော်လည်းတွားတက်ခဲ့ပါတယ်။သူကနည်းနည်းတော့တိုက်ရပါတယ်။ဒါပေမဲ့ကျွန်တော်တက်ပြည့်အခါမှာတော့ item ထဲမှာတိတ်ဆွေပေါ်လာပါတယ်။အဲ့မှန်လေးကြည့်လိုက်တော့ refine musket ဆွေပေါ်လာပါတယ်။သူကတော့ရှီယောင်းတနက်လိုမျိုးပေါ့နော်။ရှီယောင်းတနက်လိုမျိုးတစ်ခုရခဲ့ပါတယ်။အခုတော့ကျွန်တော် fish mallow ခေးမှာဖြစ်ပါတယ်။သူ့ခေးဖို့ဆိုလို့ရှိရင် underwater city ကိုတွားဖို့လိုတယ်။ underwater city ကိုတွားဖို့ကဝေးဖို့တွားဖို့လိုပါတယ်။ Okay ဆိုတော့ကျွန်တော်လည်းလမ်းနေနေလေးပျောက်သွားပါတယ်။ဒီမှာဆိုရင်ချက်ပေါက်ကြည့်ကြလိုက်ပါကျွန်တော်ဗလာမလဲဆိုရင်မေးရပါတော့เนาะကျွန်တော်လည်းမသိပါဘူးသူကဒီမှာကြူသိနေတယ်လို့ပြောနေပါတယ်ဟုတ်ပါရဲ့ကျွန်တော်ကြူအောင်သိနေကြပါပြီကျွန်တော်စီတူကိုတရောက်သွားပါစီဝဲမှာဆိုလို့ရှိရင်ကျွန်တော်အန်ဒါဝါတာစီတူကိုသွားဖို့နည်းလဲသေးတယ်ဗျာအနာကာဆိုတောက်ဆောင်နေလည်းမရှိတော့ရှင်ရှာရတာကျွန်တော်တွေ့ခတ်တာပါ Okay ဆိုတော့ကျွန်တော်လည်းဗာရင်သူရဘူးသူမှမသိပါဘူး A few moments later Okay နောက်ဆုံးတော့ရောက်လာခဲ့ဖြစ်ပါတယ်ဆိုတော့အန်ဒါဝါတာစီတူသွားပါမယ်ပြီးလို့ရှိရင်တော့ကျွန်တော် quest ယူခဲ့ပါတယ် fishman log quest ကိုယူခဲ့ပါတယ်သူတော်နဲ့တက်လိုက်ရပါတယ်ဒါပေမဲ့ကျွန်တော်မိသားပါလာရဲ့တရားပေါ်တော့နောက်တစ်ယောက်ရှိပါသေးတယ်အာနယ်ဘီဝီဒီဖြည့်ပြီးတော့ကျွန်တော်ရှော့သွားပါတယ်ဒါပေမဲ့ဘောင်ထရီနဲ့ဘော့စ်ကိုတော့ခေလိုက်နိုင်ခဲ့ပါတယ်လို့နဲ့ကျွန်တော်နဲ့ပါလာရဲ့တရားပေါ်တော့လေးဘောတက်သူရောက်လာရဲ့တရားကသူကနေ့ eliminate တည်းပေါ့နော်ဆိုတော့ကျွန်တော်သူ့ရဲ့ကြောင်သွားပြီးတော့သူ့ကိုအကောင့်နေခေရမှာလိုက်ပြီးတော့ကူပေးခဲ့ပါတယ်အဲဒါနောက်တစ်ယောက်လည်းကူပါတည်းရဲ့ PS 2G ဆိုတာပဲဗျာအဲ့နေရာကျွန်တော်အဲ့လောက်ပဲဆော့ခဲ့ပါတယ်โอเคအခုကတော့ကျွန်တော် Marine Fortress မှာရှိရဲ့ Vice Admiral သွားပြီးတော့တက်ပါမယ်။ Okay သွားပြီးတော့ကျွန်တော် quest ယူမယ်ပေါ့နော်။ဟာမိုက်လိုက်တာ။ဒါကြီးဖြစ်တော့တာ။ Okay quest သွားယူပါမယ်။ဒီမှာဆိုလို့ရှိရင်ကျွန်တော် Brother တရားကိုပြနေတော့ကျွန်တော်အရင်မတက်လိုက်ရပါဘူး။နည်းနည်းပေါပေါနဲ့ပဲသုံးရရင်တည်တော့ပါ යි ။မဆုပါဘူးပေါင်ထည့်ရနေညားလာပါပြီ။အခုကတော့ကျွန်တော် Jungle ကိုသွားနေဖြစ်ပါ යි ။ဘာလို့မလဲဆိုလို့ရှိရင်တော့ကျွန်တော် Proof Room လို့ပါ။ကျွန်တော်ကံကိုဆန်းချင်လို့ပါ။โอเคคือโรลไลด์อ่ะจนเราเพลย์ฟูยาขึ้นไปဆိုတော့ကျွန်တော်အဲ့ဒါကို store လိုက်ပါတယ်။နောက်ပြီးတော့ leader ကလည်းသူ့ရိုးလို့ရတဲ့ diamond fruit ကိုကျွန်တော်ပြီးခဲ့ပါတယ်။ဆိုတော့ကျွန်တော်နောက်ခုစလုံးကို store လုပ်ခဲ့ပါတယ်။ကျွန်တော် fruit ရဲ့အောက်မှာလည်း boss နောက်တစ်ယောက်ရှိသေးပါတော့။ Saber Expert သူ့ကိုကျွန်တော် money ကမရှိလို့မတက်ခဲ့လိုက်ရပါဘူး။ဆိုတော့အခုသွားတက်ပါမယ်။โอเคသူရှိနေပါတယ်။ဆိုတော့ကျွန်တော်သူ့ကိုသွားပြီးတော့တက်ခဲ့ပါတယ်။โอเคဒီမှာလည်းကျွန်တော်ကူမဲ့သူရှိရပါတော့။โอเคနောက်စတော့ဒီပါပါပြီ။ကျွန်တော် aura မတုံးထလာမသိကျွန်တော်ထိရအရင်တည်းမထွက်သလိုပါပဲခံစားရပါတော့။ကျွန်တော်ကအစာကိစ္စတော့စီဝတာရှိပြီးသားပါဆိုတော့ okay နောက်ကြောက်သွားကြပါမယ်ကျွန်တော်ဘာခုကမားနိုင်မိသွားလို့လည်းမသိပါဘူးကျွန်တော်စုပ်လို့မရတော့ဖြစ်သွားပါရဲ့ခိုင်ဓာတ်လုပ်လို့မရတော့ဘူးเนาะအဲကျူရီဘာရက်တုံးလို့ရတယ်အဲချက်ပေါက်မှာချက်ရက်လို့ရတယ်ဒါပြီးတော့အဲ state ready ဘာအဲ ABC တွေသွားနိုင်လို့အဲ့လိုဖြစ်တယ်ဆိုတော့ကျွန်တော်ပြန်မြို့ join ခဲ့ပါတယ်ကျွန်တော်ပြန် join တော့လည်းသူ join ရလုံးဝအကြာကြီးပဲပြန်ကြည့်လာဒီနောက်ကတည်နေရအဲ့နဲ့ join လို့ရပြန်တော့လည်းမီးကထက်ပြတ်သွားပါ၏လို့အနေကတော့ကျွန်တော်အလောင်းတွေပဲနားခဲ့ပါတယ်။ Okay နောက်နေ့မှာတော့ကျွန်တော်ရဲ့ develop ရှာကိုကူဖို့သွားခဲ့ပါတယ်။သူရဲ့အဲ့အကြောင်းကိုပြတင်ထားပါတယ်။ link ကိုကျွန်တော် description မှာချပေးထားပါမယ်။နောက်ပြီးတော့ title မှာလည်းသူ့ကိုသူ့ရဲ့ channel ကိုတက်ထားတာမို့လို့သွားပြီးကြည့်လို့ရပါတယ်။ mention ပေးထားပါတယ်ဗျ။ဆိုတော့ကျွန်တော်ကတော့အတူချုံလေးပြန်ပါပါ။အဲ့ channel မှာဆိုလို့ရှိရင်တော့အပြည့်တင်ပေးထားပါတယ်။သွားကြည့်လို့ရပါတယ်နော်။ဒီမှာဆိုရင်ကြကြရဲ့ point view ကနေတော့ပြလို့မရပါဘူးကျွန်တော်ရဲ့ file က record ထားတဲ့ဟာကပြတ်သွားလို့ပါเนาะဆိုတော့ share ရဲ့ record ထားတဲ့ဟာကိုကျွန်တော်တောင်းပြီးတော့ဒါကိုအတူချုံပြပေးမှဖြစ်ပါတယ်စမ်းစေးတခါဆိုတော့ကြာကြာစမ်းစေးကြာကြာဟဲ့နင်ကပုတ်လိုက်တာစမ်းစေးကပုတ်လိုက်တာ Hello ဟဲ့ဘာလို့ပြောင်းသွားတော့ဘာပြောင်းသွားလဲ Nice Okay ဒီမှာဆိုလို့ရှိရင်တော့ကျွန်တော် view တွေထည့်ပေးပါဆိုပြီး request ထားလို့ပါကျွန်တော်လည်းဝါနေလို့နားမပြောခေါ်ပေးလိုက်ပါမယ်။ဟိုကြီးအခုဒီပြိုကြည့်နေသလိုရှိရင်လိုက်လေးနေပေးထားပါ။စားရပါ။ Okay နောက်တရားတော့ကြပါမယ်။လိုက်တော့နေပေးထားပါနော်။အေးဆိုလိုဆိုလိုရဲ့ဓာတ်သုံးလက်ဟဟလား။အဲဆိုဆိုလိုနဲ့တူရဲ။ဟင်းဆိုလိုဓာတ်ထဲရတယ်။ဆိုလိုဓာတ်ထဲချောင်းဓာတ်တော့လည်းအဲဆိုလိုဆိုလိုစတိုင်ပဲ။အဲဆိုလိုကြာကြာပေါ့။ကြာကြာဆို
จ้าโซ่จ้าโซ่จ้าโซ่พี่หน่อยมาจ้าไงจ้าโซ่เลยจ้าโซ่เลยจ้าโซ่นี่มูมสุบาเน่ Happy Birthday ว่ะจ้าดิวจ้าโอเคคุณน่ะเราจะเอาตู้วินนี่มูลพรูฟไปมาสุดดาวนี่แล้วว่าไอ้จ้าจะเลย Happy Birthday ไปเลยไปโอเคสุดแล้วคุณเราจะเอาสกายแลนด์มาว่ะโอเคสกายแลนด์มาบาร์บอสจะคิดว่ามันสุดชิ้นเนาะที่มันจีเลยไปไปโอเคဒီခါခေးသွားမဲ့ boss ကတော့ whisper ရှိပါတယ်။ Okay let's go သွားပြီးခင်ပါမယ်။သူကဒီနံပါတ်ရှိပါတယ်။ကျွန်တော်လည်းဗုဒ္ဓဖြူပြောင်းလိုက်ပါတယ်။ဒီကနည်းနည်းခက်လာမယ်ဆိုတော့ကျွန်တော်ဒီလိုလေ။ဆိုတော့ဒီမှာကျွန်တော်အဲ့ online တုံးတယ်။သူကျွန်တော်ဒီနေ့တက်လိုက်ရပြ။ခွန်လိုက်တက်သခွန်လိုက်တယ်။နည်းနည်း damage တော့တော်တော်ထီးရယ်။နောက်ပြီးကျွန်တော်ဘက်ကလည်း damage နည်းထီးရယ်။နောက်ဆုံးကျွန်တော်တေချာပြချင်လို့ဆိုပြီးတော့ဗုဒ္ဓဖြူကိုပြောင်းလိုက်ပါတယ်။ပြီးတော့ကျွန်တော်ဒီမှာတေချာတိုက်ပြီးခဲ့ပါတယ်။ Okay let's go.အော်ဒီအများကြီးရရယ်။ Okay နောက်ထပ် boss ကတော့တန်နာကောပဲဖြစ်ပါတယ်။ကျိုးလေးသွားပြီးခေပါတယ်။သူကပို့ပြီးတော့ခက်ပါတယ်ရယ်။ဒါပေမဲ့ကျွန်တော်လေးကျွန်တော်ရရဲ့ online ဒါပြော space အကုန်လုံးထပ်ပြီးတုံးခေပါတယ်။ Okay သူအသက်စင်းနေပြီကျင်ပါတော့ပဲနော်။ဆိုတော့ကျွန်တော်ခုနအတိုင်းပဲ border proof ပြောင်းခဲ့ရယ်။ပြီးတော့ friend တို့တိချပြခဲ့ပါတယ်။ Okay ကျွန်တော်ဒီမှာနည်းနည်းခုံပြီးတော့သူ space ပြန်တုံးနေချင်ကြလို့ရှိ water ကောင်းမှုနဲ့တက်လိုက်ပါတယ်။ Okay သူလည်းကျွန်တော်ကိုပေါင်းထွေအများကြီးပြပါတယ်ဒီမှာပြထားတဲ့တိုင်းပါโอเคဒီမှာကြည့်ပါဦးကျွန်တော်ရဲ့ခန္ဓာကိုယ်ဘယ်လိုပြောလဲပေါ်ရီရလေးကျွန်တော်ဘီကီနီနဲ့လေးဘီကီနီဝတ်သလိုပါပဲအဲအော်ရသုံးသလိုရှိပြတကယ်ကြီးရဲ့โอเคဆိုတော့ကျွန်မတည့်ရတိုင်းပဲဖောင်ဒေးရှင်းဒီမှာရှိရဲ့ Cyber Boss ကိုတက်တော့မှာဖြစ်ပါတယ်ဆိုတော့ဒီကျွန်မကျွန်တော်နောက်ဆုံး Boss လို့ထင်ပါတယ်ဒါပေမဲ့ကျွန်တော်မယမနာဖဲနဲ့တိုက်ခဲ့ပါတယ်Electric Fighter Sample ရတဲ့ဆိုရှင်တော့Skyliner Skylander မှာရှိတဲ့ Joan Didili ရှိပါတော့အဲ့နားမှာကျွန်တော်သွားပြီးဝဲထားပြီဖြစ်ပါတယ်။ Okay Cyber Boss လေးဒီဝင်ဖြစ်ပါတယ်ကျွန်တော်ဒီမှာ Boundary လေးအများကြီးရသလို Money လေးအများကြီးရဖြစ်ပါတယ်။ Okay ဒါကတော့ကျွန်တော် Fast Boss ကိုမခေခင်တော့က Boundary ဖြစ်ပါတယ်။အခုကျွန်တော်အားလုံးခေပြီးတော့ Boundary Block ရလိုက်တယ်ဆိုတော့မှန်ကြည့်ပါလား။ပေါင်းထီတုံးသိကျော်အနေကျွန်တော်ငါးသိကျော်ထီရလိုက်ပါတယ်။ဘာလဲဆိုလို့ရှိရင်တော့ကျွန်တော် boss တို့နှစ်ခါခီးရရရှိရပေါ့နော်ဖိုင်ပြသွားလို့အားကြောင့်အဲ့လောက်ထီမရနေဖြစ်ပါတယ်။နောက်ပြီးတော့ကျွန်တော်မိထင်တာက Marine Forest မှာရှိရ boss ကလीကုတ်ကအလိုလိုဝဲရလားဒါမှမဟုတ်ရှင်ဒီ boss ကိုခေးမှရရလားဘာလို့လဲဆိုလို့ရှိရင်ဒီကျွန်တော်ဒီ boss ကိုခေးရ10ခါလောက်ရှိရမယ်အခုဒီကုတ်ကိုမရနိုင်သေးတော့ပါ။နောက်ပြီးဘီဘီကိုထင်ကြပါလိမ့်မယ်ကျွန်တော် pressure မှာရှိရ boss တွေကိုမခေးလိုက်ရအောင်ပေါ့နော်။ဒါပေမဲ့ကျွန်တော်ခေးလိုက်ပါတယ်။ဒါပေမဲ့စွမ်းဆိုလို့ရှိရင်ကျွန်တော်ပင်းကွက်ကွက်ရပြီးတာဖြစ်ပါတယ်။နောက်ပြီးအမ်မော်ဒန်ဆိုရှိရဲအဲ့ဒါကလည်းကျွန်တော်ဓာတ်ချောင်းရပြီးတာဖြစ်ပါတယ်။ဒါပေမဲ့ဖိုင်ကပြတ်သွားကျွန်တော်ပြန်မြေမခီးပြရတာပါ။အားလျော်တစ်ချက်ရှိရပေါ့နော်။ဆိုတော့အားလုံးပဲဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲ။အဆုံးထိကြည့်ရှုပြီးရဲ့တယောက်ချင်းစံကိုကျွန်တော်ကကျေးဇူးတင်ပါတယ်ဗျာ။အားလုံးပဲတက်တာနောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ချင်ပါသေးတယ်။